မန္တလေးဆေးကျုပ်အနီးရှက်ဆက်လီလန်းပေါ်မှာညနေပိုင်းခင်းချင်းရောင်းချရက်ညစေးရန်ကိုဘူဒါကြီးအနီးပြောင်းရွှေ့ဖို့မန္တလေးမြို့တော်စီပင်ကစီစဉ်နေရမှာပြောင်းရွှေ့မဲ့နေရာမှာရောင်းချဖို့စိုက်ခန်းသစ်ရှောက်လွာဝဲယူသူများပြားရာကြောင့်ရှောက်လွာရောင်းချမှုပိတ်လိုက်ပြီးဖြစ်ကစီစဉ်နေရာချထားပေးတာတွေပြုလုပ်သွားမယ်လို့သိရပါတယ်အသေးဖွင့်လင့်ရောင်းချလူသူတွေအတွက်စိုက်ခန်းနေရာရှောက်လွာရောင်းချတာက
ဖြစ်တယ်လို့မန္တလေးမြို့တော်စီပင်သာရေးကော်မတီထံကသိရပါဗျ။နေရာချထားပေးရမှာဈေးကျုံညာစီရမ်းမှဖွင့်လှစ်ရောင်းချတဲ့ဆိုင်တွေကိုဦးစားပေးချထားပေးမှာဖြစ်ပြီးကနဦးစင်ရင်ကောက်ယူမှုအရဈေးကျုံညာစီမှဖွင့်လှစ်ရောင်းချတဲ့ဆိုင်တရာကျော်ရှိပါတယ်။ပြောင်းရွှေ့ဖွင့်လှစ်ဖို့စီစဉ်ထားတဲ့89လမ်းပေါ်မှာဆိုင်ခန်းအရေအတွက်200ဝန်းကျင်သာနေရာပေးနိုင်မှာဖြစ်ပြီးလက်ရှိမှာရှောက်ထားသူများတာကြောင့်နေရာတိုးချဲ့ပေးနိုင်ဖို့ဆောင်ရွက်နေတယ်လို့သိရပါတယ်။ရှောက်ထားမှုများတဲ့အတွက်နေရာချထားတဲ့အခါအခက်အခဲဖြစ်နိုင်လို့ရှောက်လွှာရောင်းချမှုကိုပိတ်လိုက်ပြီးရှောက်လွှာတွေစစ်ဆေးပေးပါကအမှန်တကယ်ရောင်းချမဲ့သူတွေကိုစနစ်တကျနေရာချထားဖို့ဆက်လက်ဆောင်ရွက်သွားမယ်လို့မန္တလေးမြို့တော်စီပင်ကော်မတီဝင်ဦးကျော်စံမြင့်ကပြောပါရယ်။ညာစေးရန်ကိုအခုစွန်လအတွင်းပြောင်းရွှေ့နိုင်ဖို့ဆောင်ရွက်နေပြီးညာစေးရန်အသစ်မှာ6ပေပတ်လည်ဆိုင်ခန်းတွေချထားပေးမှာဖြစ်ကရောင်းချတဲ့ပစ္စည်းအမျိုးအစားအလိုက်နေရာတက်မှတ်ချထားပေးမှာဖြစ်ကြောင်းလက်ရှိမှာညာစေးဖွင့်လှစ်မဲ့89လမ်း32လမ်းနဲ့34လမ်းကြားနေရာကိုပြုပြင်ချဲ့ထွင်တာနဲ့အတူလမ်းမီးတွေထပ်မံစိုက်ထူတာတန့်စင်ခန်းဆောက်လုပ်တာတွေဆောင်ရွက်နေတယ်လို့သိရပါဗျ။